ပြည်ရဲ့ဥပဒေဌာနကလူမြင့်တန်ကြားနဲ့ဗီဒီယိုဥပဒေကိုပြင်ဆင်ပြီးဥပဒေချမ်းကိုတင်လို့ရဖြစ်ပါတယ်။ဥပဒေချမ်းတင်လို့ဇန်နဝါရီ26ရက်နေ့ပြည်သူ့လွှတ်တော်မှာပြည်ကြ ాయి ဝင်ကြီးဌာနက1996ခုနှစ်ကရေးဆွဲထားတဲ့ရုပ်မြင်သံကြားနဲ့ဗီဒီယိုဥပဒေကိုပြင်ဆင်သည့်ဥပဒေကြမ်းတစ်စောင်တင်သွင်းခဲ့ပါတယ်။လက်ရှိကျင့်သုံးနေရတဲ့ရုပ်မြင်သံကြားနဲ့ဗီဒီယိုဥပဒေဟာခေတ်ကာလနဲ့ကန့်ညီမှုမရှိတော့တဲ့အပြင်2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ကန့်ညီမှုမရှိတဲ့အတွက်ရုပ်မြင်သံကြားနဲ့ဗီဒီယိုဥပဒေကိုပြင်ဆင်သည့်ဥပဒေကြမ်းရေးဆွဲပြီးအတည်ပြုနိုင်ဖို့လွှတ်တော်ကိုတင်သွင်းခဲ့ရတာဖြစ်တယ်လို့ပြည်ကြ ాయి ဝင်ကြီးဌာနဒူးဝင်ကြီးကပြောပါတယ်။ဒီဥပဒေဟာနိုင်ငံတကာမှာကြားထန်ထားတဲ့အလားတူဥပဒေမျိုးနဲ့ကန့်ညီမှုရှိဘူး။ဒါတို့ကတော့ကတော့ဒီ2008ခုနှစ်မှာပြဋ္ဌာန်းခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ကန့်ညီမှုရှိဘူး။အဲဒီမှာပါဝင်နေတဲ့ပြည်ထောင်စုဟာလည်းခင်းနေစီရုံမျိုးရှိတော့ဒီလိုမျိုးကြည့်ပြည်ထောင်တယ်။ဒီမှာ5000မှနေ5000လောက်ရှိတာပေါ့နော်။5000ဆိုတော့ပြည်ထောင်နေပါလို့ရှိရင်တော့ဒီဥပဒေလိုက်နာမှုမှာအားနည်းမှုရှိတယ်။အဲဒါကိုတုံ့ပြန်မှုကိုတင်ပြခဲ့ရဖြစ်ပါတယ်။ရုပ်မြင်သံကြားနဲ့ဗီဒီယိုဥပဒေကိုပြင်ဆင်သည့်ဥပဒေကြမ်းကိုတော့ပြည်သူ့လွှတ်တော်ဥပဒေကြမ်းကော်မတီကလည်းအတူပြုပေးဖို့လွှတ်တော်ကိုတင်ပြခဲ့ပါတယ်။ဥပဒေကြမ်းရေးဆွဲပြင်ဆင်မှုတွေမှာဥပဒေကြမ်းကော်မတီအနေနဲ့ဥပဒေကြမ်းနဲ့သက်ဆိုင်တဲ့အဖွဲ့အစည်းတွေပြင်ပကကျွမ်းကျင်ပညာရှင်တွေနဲ့တိုင်ပင်ဆွေးနွေးဖို့လိုသလိုရှင်းနေချုပ်ရုံးရဲ့အကြံပြုချက်တွေကိုလည်းရယူဖို့မဖြစ်မနေစူးစမ်းရမယ်လို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌကတီးပေးပြောဆိုခဲ့ပါတယ်။ကျွန်တော်တို့ဥပဒေကြမ်းကော်မတီနဲ့ကျမ်းမာရေးနဲ့အာသာပြုစုရေးကော်မတီနဲ့နှစ်ဖွဲ့ရဲ့ခေါင်းနှလုံးနဲ့စဉ်းစားမယ်ဆက်ဒီဥပဒေကြီးမှာရကိုမကောင်းမှုတွေကောင်းမှုစိတ်တွေလုံးလိုက်ရှိမယ်လူချင်းနဲ့လူချင်းနဲ့မိသားစုရောက်အောင်ရှိမရှိဆိုတာသက်ဆိုင်ရာပြည်ညိုင်းဝင်ဌာနရှိမယ်ပြီးပြည်မကဒီဘာသာရဲနဲ့ပတ်သက်ပြီးလူငန်းနဲ့ပတ်သက်ပြီးသူရင်းနိုင်တဲ့ပုံပုံရှိမယ်နောက်ဥပဒေရနဲ့ပြည်သူ့အများအကျဉ်းပြုနိုင်တဲ့ပုံပုံရှိမယ်ဒါတွေကပေါ်ပြီးတော့ဒီအရမ်းပေါ့ဘယ်ဥပဒေကြမ်းမရှိဘူး။ဒါလေးတွေတော့လေးစားလိုက်တာပဲ။ပြည်သူ့လွှတ်တော်ဥပဒေကြမ်းကော်မတီရဲ့တင်ပြချက်အရရုပ်မြင်သံကြားနဲ့ဗီဒီယိုဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းကိုအပိုင်း9ပိုင်းနဲ့ဖွဲ့စည်းထားပြီးဒဏ်ချင်းငွေအနည်းဆုံး5000ကနေအများဆုံး5000အထိတိုးမြင့်ပြင်ဆင်ထားပါတယ်။ထောင်ဒဏ်ကိုလည်းအနည်းဆုံး6000ကနေအများဆုံး3000အထိပြင်ဆင်ထားတာကိုတွေ့ရပါတယ်။ဒါ့အပြင်မြန်မာရုပ်ရှင်ဖွံ့ဖြိုးတိုးတက်ရေးအတွက်သူပြင်ပြောင်းလဲမှုတွေဆောင်ရွက်ဖို့လိုအပ်တဲ့အခြေအနေဖြစ်နေတယ်လို့လည်းဖော်ပြပါရှိပါတယ်။ကျွန်တော်ကတော့အောင်ဆန်းပါ။